ဆောင်းမောင်တာချိုရဲ့ရေကြီးပြီးတော့မျက်နှုစေခြင်းလို့ဆိုတဲ့စာအုပ်ထဲကနေပြဆက်တပုတ်ကူများတရုတ်ဆောင်ခဲ့ကြလေရောသလားဆိုတဲ့ဆောင်းမတူလေးကိုတင်ဆက်လိုက်ပါတယ်ရှင်။ဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်လဲဆောင်းမောင်တာချိုနှင့်တကွတက်ဆိုင်သူများအလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်း1ပြဆက်တပုတ်ကူများတရုတ်ဆောင်ခဲ့ကြလေရောသလားပြဿနာကောင်ပထမနိုင်ငံတော်သမရကသူ့လက်အောက်မှာဒုတိယတဲ့ဟုတ်မဟုတ်ရဲ့လားမေးယူရလားအောင်ထူးခြားစံပြသောသမိုင်းဇက်ကုံဘော်ကအဖြစ်ပြက်တစ်ခုပင်ဖြစ်ပါသည်ပြားဆက်တပုတ်ထဲမှာများဝင်ရောက်တရုတ်ဆောင်နေကြလေရောသလားဟုမေးရမည်အနေထားမျိုးဟုတ်ပါသည်ပြဿနာကောင်ကပထမနိုင်ငံတော်သမရကဒုတိယရိုလီဟာဟာဆိုသည့်အာဖရိကစကားလုံးကိုအင်္ဂလိပ်ဘာသာဖြင့် Troublemaker ဟုဘာသာပြန်ဆိုနိုင်ပေရာမြန်မာလိုကြတော့ပြဿနာကဟုတ်ပါသည်ထိုရိုလီဟာဟာဆိုသောစကားလုံးသည်နာဆန်မန်ဒဲလာ၏နာမည်တစ်ခုပင်ဖြစ်ပါသည်အလွယ်ဆုံးခေါ်တော့မန်ဒဲလာသူထက်နည်းနည်းပို၍ပြည့်စုံအောင်ခေါ်တော့နာဆန်မန်ဒဲလာပို၍ပြည့်စုံအောင်ခေါ်တော့နာဆန်ရိုလီဟာဟာမန်ဒဲလာတို့ဖြစ်ရာအပြည့်ဆုံးခေါ်သောနာမည်တွေကရိုလီဟာဟာကိုရည်ညွှန်းပြကပြဿနာကောင်ဟုတင်စားလိုက်ရခြင်းဖြစ်ပါသည်ထိုပြဿနာကောင်နာဆန်မန်ဒဲလာကိုသမ္မတဖြစ်လက်ခံကမိမိကိုယ်တိုင်ကသမ္မတဖြစ်ကနေဆင်းပြီးဒုတိယသမ္မတဖြစ်တာဝန်ထမ်းဆောင်ဖို့လက်ခံခဲ့သူကဒီကလော့ခ်နာမည်အပြည့်ဆုံးကဖရက်ဒရစ်ဝီလျံဒီကလော့ခ်တောင်အာဖရိကဆိုတဲ့မြေပေါ်မှာနိုင်ငံတကာရေးရာကိုစိတ်ဝင်စားသူဖန်သမျှတည်နှင်ပြီးသားဖြစ်နေနိုင်သောအကြောင်းချက်တချို့ကိုပဲထပ်၍တစ်ဖန်တင်ပြပါရစေ။နယ်ဆန်မန်ဒဲလာကတောင်အာဖရိကနိုင်ငံထရန်စကီပြည်နယ်ဥပဒတာဒေသအီစတန်ကိတ်အနီရွာကလေးတစ်ရွာမှာမွေးဖွားခဲ့သူဖခင်ကကတ်လာဟင်နရီမဟာကန်ဆွာမိခင်က Nose Candy Fanny 18 July 1918ခုမွေးသူတနှစ်သားအရွယ်1919ခုမှာလူပြူတရားသူကြီးတူရဲ့အမိန့်နဲ့မြေများငွေများအသိမ်းခံရတာကိုသူအမှတ်ရနေသည်သူ9နှစ်သားအရွယ်1928ခုကျတော့အဖေဆုံးသည်1938ခုမှာဝိဇာပွဲအတွက် Fort Hare တက္ကသိုလ်တက်နေတော့လူမဲအခွင့်အရေးအတွက်လှုပ်ရှားသဖြင့်ကျောင်းကထွက်ရတောင်အာဖရိကတက္ကသိုလ်ကနေစာပေစာယူနဲ့ဖွဲ့ရ1943ခုမှာအာဖရိကမျိုးသားကွန်ဂရက် ANC နဲ့ဆက်သွယ်1944ခုမှာ ANC လူငယ်အဖွဲ့တည်ထောင်1962ခုနှစ်မှာပထမဆုံးအကြိမ်ဖမ်းခံရ1964ခုမှာကိတ်တောင်ကမ်းခြေလွန်ခွန်မီတာကွာကရော့ဘ်အိုင်လန်ပရစ်ဇင်ကိုတသက်တကျုံပြစ်ဒဏ်နဲ့ရောက်လာကထိုကျုံးချင်းထောင်ထဲမှာ18နှစ်နေလိုက်ရထိုနောက်ကိတ်တောင်ချင်းထောင်ကို1984ခုဧပြီမှာရွှေ့ခဲ့ရပြန်တယ်အချင်းထောင်နာမည်ကဖူးစမော်1988ခုမှာဗစ်တာဘက်စတာချင်းထောင်ကိုရွှေ့ခဲ့ရပြန်ပြီး1990ခုဖေဖော်ဝါရီကျမှထောင်ကလွတ်မြောက်ခဲ့ခြင်းဖြစ်ပါတယ်အချင်းဆန်နှစ်စုစုပေါင်း28နှစ်သူ့ကိုလွှတ်ပေးလိုက်သူကတောင်အာဖရိကသမ္မတဒီကလော့ခ်ဒီကလပ်ရဲ့ဘဝပုံရိပ်ကလေးကိုလည်းအကျဉ်းများဖော်ပြပါရစေ။အမည်ပြည့်စုံက Frederick William Declat Johannesburg မြို့သား18 March 1936ခုမွေး Monument High School ကနေဆယ်တန်းအောင်ပြီး Potsdam တက္ကသိုလ်ကနေဝိဇာဘွဲဥပဒေဘွဲများရတယ်။1988ခုနှစ်မှာအစိုးရဖွဲ့ဝင်ဝင်ကြီး1982ခုနှစ်မှာတော့ National Party ခေါင်းဆောင်1989ခုမှာတော့တောင်အာဖရိကနိုင်ငံရဲ့သမ္မတလူပြူနဲ့လူမဲကိုပြပြသားသားခွဲခြားကလူမဲမှန်သမျှလူအခွင့်အရေးဆုံးရှုံးနေရတဲ့တောင်အာဖရိကမြေပေါ်မှာသမ္မတကဒီကလော့ခ် 1990 February ထဲမှာနယ်ဆန်မန်ဒဲလာကိုလွှတ်ပေးလိုက်ပါတယ်။အာဖရိကမျိုးသားကွန်ဂရက် ANC ကိုတားဆီးပိတ်ဆို့ထားတာမှန်သမျှပယ်ဖျက်လိုက်တဲ့ရင်းမှာ15 August 1989ခုမှာသမ္မတဖြစ်လာသူဒီကလော့ခ်ကသမရဖြစ်ပြီးခြင်း4-5-6လအကြာမှာခက်သက်သက်လှုပ်ပြလိုက်ခြင်းဖြစ်ကြောင်းတတိပြုကြည့်နိုင်ပါတယ်။ထို့ဖြင့်10 May 1944ခုမှာဒီကလသမရတက်တန်းကုန်ဆုံးပါတယ်။
1944ခုမှာပဲရွေးကောက်ပွဲလုပ်ပေးလိုက်တယ်။မျောလင့်ထားတဲ့အတိုင်းနယ်ဆန်မန်ဒလာအနိုင်ရတယ်။အံ့ဩစရာလို့ဆိုနိုင်တယ်။သို့တော့ပူ၍အံ့ဩစရာက1944ခုရွေးကောက်ပွဲပြီးတောင်အာဖရိကဆိုရပွဲတော့နယ်ဆန်မန်ဒလာကသမ္မတအရင်သမ္မတဟောင်းဒီကလက်ကဒုသမ္မတတဲ့။ပူ၍အံ့ဩစရာဆိုတာကရင်းကိုရည်ညွှန်းခြင်းဖြစ်ပါတယ်။ရခိုင်လူမျိုးသမ္မတဆက်ဆက်တို့ကဖိနှိပ်ချုံးနိုင်ထားတဲ့လူမဲတို့ရဲ့အခွင့်အရေးလူအခွင့်အရေးကိုပြန်ပေးလူမဲကောင်းဆောင်နယ်ဆန်မန်ဒလာကိုထောင်ကားလွှတ်ရွေးကောက်ပွဲလုပ်ပေးစသည်များကြောင့်လူဆဲရှိသောဒီကလက်ကိုမန်ဒလာနဲ့တွဲ၍ပင်1993ငြိမ်းချမ်းရေးနိုဘယ်ဆုပေးခဲ့ခြင်းကိုတန်မှန်အံ့ဩမှုတစ်ခုလို့လူတိုင်းအံ့ဩနိုင်ကြပါတယ်။သို့သောဇိုးရအဖွဲ့ပြန်ဖွဲ့စဉ်မိမိထောင်ကားလွှတ်ပေးလိုက်သူကသမ္မတမိမိကသူ့လက်အောက်ဒုသမ္မတအဖြစ်တာဝန်ထမ်းဆောင်ရမည်ဆိုသောအခါမငြင်းမဆန်ပဲကြည်ကျင်းနှံ့နှံ့နဲ့လက်ခံသောဒီကလက်ကမူတန်မှန်အံ့ဩယုံမျှနှင့်မလုံလောက်တော့ပါ။မင်းသားကြီးမလုံရ၍ပမာကြီးကိုထိုးဖောက်သူတို့များသောလောကဆက်ကုန်ပေါ်၌ဒုတိယမင်းသားကလေးနေရာကပဲဖြစ်စေပွဲလာအောင်ဝင်ရောက်ကပြသုံးတော်ခံလို့သည့်စိတ်ကလိုပဲစုမကမြင်မြန်လာပါသည်။950ဇဝတုဇတ်တော်မှတ်စဉ်421အထကနီပတ်ဒေါ်လာဂိကာမာလာဇက်ကိုကုန်းမောင်ခင်မှာပြဇက်စရာကြီးဥပုံညလက်စွမ်းပြပြန်လဲရေးသားထားတဲ့ရေတယ်ပြဇက်ကိုလူသိများပါတယ်။ကျောင်းတင်ကန်းစာထဲမှာလည်းပါတယ်။ဇက်စင်ပေါ်ကိုလည်းရောက်တယ်။ပြဇက်ထံမှာညီတော်အာနန္ဒာအလောင်းလျာရေတယ်ယောက်ျားကရေတယ်မနဲ့လက်ထပ်ဖို့ငွေလေးရွေးကိုသွားအယူဘုရားလောင်းဥရိယမင်းကြီးကတွေ့မြင်သွားပြီးတနာကရုဏာတက်ပြီးငွေရှိရွေးကနေတဆင့်အဆင့်ဆင့်တိုး၍ပေးသွားခဲ့ရာကနောက်ဆုံးအင်းရှင်မင်းရာတို့ထီတိုးပေးပါလျက်မိမိကိုတက်ပြီးတန်းပြီကိုသိမ့်ဖို့ရေတယ်အင်းရှင်မင်းကြံစီချောင်းသိရှိသွားလေသောအခါမိန့်ပုံမှာဤသို့ဖြစ်ပါသည်လုံးလုံးပိုင်လိုအမောင်ဆိုလျင်ဗဟုထီးစီတိုင်းပါပြီကိုမရှိရချင်းယနေ့သိမ့်၍အုတ်ထိန်အမောင်ဆန်လီလော့စိတ်လျှော်မှန်ပြမောင်မင်းအောက်ကလက်ထောင်ငယ်သာငါ့ကိုပင်ထားပါတော့ဟူ၍ဖြစ်ပါ၏ခေါင်းဆောင်လိုခြင်းကခေါင်းဖြတ်ယူပါရင်ကိုခွဲပြီးအသည်နှလုံးကိုယူလိုကယူပါဟုပြောပြီးနောက်ဆက်ပြောသည့်စကားများဖြစ်ပါသည်မောင်မင်းကတိုင်းပြီကိုအုတ်ထုတ်ပြီးမိမိကိုလက်ထောင်ဖြစ်ထားမည်ဆိုလျင်လည်းနေပါမည်တဲ့ကိုမင်းသားကြီးမလို့ရလဲနေတောင်အာဖရိကဇက်ဝင်ကန်းကဒီရေတယ်ပြဇက်ဇက်ကွက်နဲ့ဆင်းဆင်းတူမနေဘူးလားကိုကလွန်မြောက်ခွင့်ပေးလိုက်သူနယ်ဆန်မန်ဒဲလာကသမ္မတတဲ့သမ္မတတာဝန်ယူခဲ့ဘူးသူမိမိဒီကလကဒုသမ္မတတဲ့စိတ်သဘောထားကြီးမြတ်ပုံကပြဇက်ဆန်လွန်လာပါရဲ့ moral courage စိတ်သက်တည်ဆိုတာဒါမျိုးပဲမဟုတ်လားအော်တောင်အာဖရိကဇက်ဝင်ကန်းကလွမ်းစရာကြီး17 News 5/9/2012နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရရှင်ကျေးဇူးတင်ပါရရှင်ကျွန်မတူတာပါ